ဒေတာရင်းဖြစ်ပွားနေတဲ့တပ်ငယ်မရေမှုမျိုးသမီးများအကြံဖတ်မှုတို့ရောပါလာစေဖို့နဲ့အမျိုးသမီးများဘဝလုံခြုံမှုရှိစေဖို့အကြံဖတ်မှုကိုဥပဒေအရအပြည့်အဝကာကွယ်ပေးနိုင်ဖို့ကလေးမျိုးမှဆန္ဒထုတ်ဖော်ပွဲကိုမလ20ရက်နေ့ကပြုလုပ်ခဲ့ပါတယ်။အဲဒီဆန္ဒထုတ်ဖော်ပွဲမှာတောင်းဆိုချက်တွေအဖြစ်အမျိုးသမီးများရဲ့ဘဝလုံခြုံမှုရှိစေဖို့အတွက်လုံခြုံရေးများတိုးမြှင့်ပေးဖို့နဲ့အမျိုးသမီးတွေကိုအကြံဖတ်မှုမှအပြည့်အဝကာကွယ်ပေးတဲ့တည်ထောင်ဥပဒေတရအမြဲဆုံးဖော်ဆောင်ပေးဖို့အပါအဝင်အချက်ပေါင်း6ချက်ပါဝင်ခဲ့ပါတယ်။ကျူးလွန်နေတဲ့အမျိုးသားတွေကိုယ်တိုင်ကလည်းဒါရီဟာရာဇဝတ်မှုမြောက်တယ်ဆိုတဲ့အသည့်ကိုရှိစေဖို့အတွက်ဒီနေ့ခြိတက်လမ်းလျှောက်ရခြင်းဖြစ်တယ်လို့တရားမျှတမှုအတွက်အမျိုးသမီးများအဖွဲ့မှမအားခူကအခုလိုပြောပါဗျာ။ဒီဟာတွေကဖြစ်ပျက်နေကျမတို့ဒေသမှာပေါ့နော်။အိမ်တွင်းအကြမ်းဖက်မှုဆိုတာကျမတို့ရှိကိုနေ့စဉ်လာရောက်ပြောပြရတယ်ပေါ့နော်။အမျိုးသမီးတွေအခက်ခဲတွေမျိုးကြုံရတယ်။ဒါပေမဲ့ဒီလိုကြုံရတဲ့အမျိုးသမီးတွေကကျမတို့နဲ့အရက်ဖက်ဖွဲ့စည်းတွေနဲ့နှိစက်တဲ့သူတွေမဟုတ်ဘူးဆိုတော့ကျမတို့ကသိရတယ်ပေါ့နော်။ဒါကြောင့်ဒီနေ့ကိုကျမတို့ကကျမတို့အစိုးရကိုတောင်းဆိုစရာရှိတာတွေရှိရဲပေါ့နော်။အစိုးရတိခုတယ်တော့မဟုတ်ပေါ့နော်။အစိုးရနဲ့လက်ရှိပြည်ထဲရေးရောအဲ့ဒီတခြားအမျိုးသမီးတွေနဲ့ပတ်သက်တဲ့ဝင်ကြီးဌာနတွေကိုလည်းကျမတို့တောင်းဆိုရဲ။နောက်တစ်ချက်ကဒေသအတွင်းအိမ်နေမှာရှိနေတဲ့အမျိုးသမီးတွေလည်းဒီအတန်းတွေကိုကြားအောင်ပေါ့နော်။သူတို့အကြမ်းဖက်ခံနေရတာတွေကိုဖွင့်ပြောလာအောင်ထုတ်ပြောလာအောင်ပြီးတော့တရားဥပဒေရရင်ဆိုင်ရဲလာအောင်ကျမတို့ကဒါတွေကိုသိအောင်ကျမတို့ကဒီနေ့နှိုးဆော်တာဖြစ်တယ်ပေါ့နော်။နောက်တစ်ဖက်မှာလည်းကျူးလွန်နေတဲ့အမျိုးသားတွေကိုယ်တိုင်ကပေါ့နော်။ဒါတွေဟာရာဇဝတ်မှုမြောက်တယ်ဆိုတဲ့အသည့်ကိုသူတို့ရှိမှရှိသွားဖို့အတွက်ကျမတို့ကဒီနေ့ဒီလိုခြိတက်လမ်းလျှောက်ရခြင်းဖြစ်ပါတယ်။ကလေးခရိုင်မှာဆိုရင်တက်ငယ်ပရိနှမှုကတရားစီရင်ပြီးသွားပြီဖြစ်ပေမဲ့လွတ်မြောက်နေတာတွေကလည်းရှိနေတယ်လို့မအားခုကဆက်လက်ပြောကြားခဲ့ပါတယ်။ဒီကလေးမျိုးရေလို့တော့မဟုတ်ပါတော့ကလေးခရိုင်မှာဆိုရင်အခုလက်ရှိကျမတို့ရှိမှာဆိုရင်ဒီတက်ငယ်မကြီးပေါ့နော်နံပူကတော့ဒါဟိုတရားစီရင်ပြီးသွားပြီပေါ့နော်ဆိုတရားစီရင်ပြီးသွားပြီနောက်ဒီလွတ်မြောက်နေတဲ့သူတွေလည်းရှိတာပေါ့နော်တစ်ဖက်မှာကလည်းဒီတက်ငယ်မကြီးမှုဖြစ်တယ်ចောင်းသူဖြစ်တယ်ပေါ့နော်ចောင်းသူ ਨੇ ဆရာကចောင်းသူကျူးလွန်တယ်ဒါပေမဲ့အဲ့ចောင်းသူကလုံးဝမကျေနပ်ပေမဲ့သူဟာမိဘအုပ်ထိန်ဦးအောင်မှာရှိနေတယ်ဆိုတော့သူ့ကိုရော့ချေးပေးလိုက်တာပေါ့ဟိုဘက်ကရော့ချေးပေးလိုက်တော့မိဘတွေကကြင်အေးပေးလိုက်တယ်ဆိုတော့အမှုကမဖြစ်ဘူးပေါ့နော်ဆိုတော့ကျမတို့အနေနဲ့လည်းကုချင်းလည်းကုလို့မရတဲ့အနေထားတွေဖြစ်တယ်ပေါ့ဖြစ်လို့လဲဆိုကျမတို့ရဲ့လက်ရှိတရားစီရင်ကအမှုလာဖွင့်တဲ့လူရှိမှတိုင်ကျက်ရှိမှပေါ့နော်ဒါရီအမှုဖွင့်လို့ရတဲ့ဟာမျိုးဖြစ်တယ်တစ်ဖက်မှာကလည်းဒါရီကရာဇဝတ်မှုရှိနေတဲ့ဟာတွေမျက်စိပိတ်ပြီးနေမလားပေါ့ပြီးတော့နောက်တစ်ဖက်မှာလည်းဒီကလေးမျိုးဒေသမှာတွေအကုန်လုံးကြားကြမှာပေါ့နော်ចောင်းသူလေးကလေးပေါ့ကလေးလေးကိုဒါဟိုမတင်းကျင့်တယ်ပေါ့နော်မတင်းကျင့်တယ်ဒါပေမဲ့ပတ်စံလေးနေပေးလိုက်တော့ကြင်အေးလိုက်ကြတယ်ပေါ့နော်ဒါရီကအဲဆန္ဒထုတ်ဖော်ပွဲမှာအမျိုးသားတွေလည်းပါဝင်ခဲ့ပြီးဆန္ဒထုတ်ဖော်ပွဲကိုကလေးမျိုးရွှေပုံသာဖះကြီးရှိကွင်းမြေမှာဖះကြီးလန်းဝေဇန္နာလန်းဘိုးချုပ်လန်းပေလုံလန်းမတော်စက်ကန်းသာလန်းဘိုးချုပ်လန်းမှဖះကြီးလန်းတို့ပြန်လည်ကမူရင်းနေရာအထိလမ်းလျှောက်တောင်းဆိုမှုတွေပြုလုပ်ခဲ့ကြပါတယ်။